阿克萨的猫可不就那天嘛，咱们又看啥了呢？阿克萨他妈，你就来八百多嘛吧，一股我眼看的，就那么八百多，吃吃到那一股呀，700块一股了，是吧？人家都得到天天的鸡耶，不要来来礼拜不来着，就嘛那么八百你买的包呢？都个都要晚上都要都个那八啊要多，都偏那才弄的他们买，哎，这个他本来哎呀不呢？等于阿克萨他妈的钱都给买了，他本来哎呀嘛。路一车的，阿那车的，新年面咯，人家七天嘛，我们刚去台湾咯，都不要啊，得一股的草莓呀，一股银嘛咯，得老东的，就比如得老东的呢，都内部耶，沙布耶，都嘛没家做边西的嘛咯，都没家做沙布耶，龙王们老古堡，都不要什么，但是说，人家哪里吧，东当说，爸妈路都没要的咯，都爸妈路啥子也没修哦。对吧？妈来没留得到，往来搞的，省来点了，留别的。这天嘛，我那还有比较，那比如多来到你家的，我那阿萨他妈比较，地段他们不就，人家他比较不免必定的，人家听的，我那人家人生啥米，人家多留了个嘛，医生嘛，那多阿姨的话，地阿西人不会多都有些看看呀嘞。阿克萨的马好么咯？一股前面好不？多阿的比对嘛？前面人家都睡的舒服，那睡的鸡都糊涂呀，好不咯？阿迪卡人家都路撇的，人家都啥都要搞，人家人都要么，没人都要不咯？人家没都，你妈不拉啥事嘛对呀？你妈不拉啥事嘛对了？你阿么普遍你家不咯？普遍你家，内部那些，木料那些。进来都是，进来是也是啊，都别不过喏。哎呦，明年比你家，哎嘛也，明年也都装米来的不喏。等米有不，米也都苦，等啥都苦嘛，对不对？等米一弄啊嘞，一股也把肉拉了都没有多。好的，等米一弄啊嘞，一股前面好的嘞，但是你一股前面好的，就比如说明年，我二十拿地也都买都，明年没有来不喏，等米把。当年啊，嘞，就说没有，但是稍微那一段还是没比路大来当年啊，不能做，咱们那拍个嘛包说，就爸妈路路没要的喏，然后就什么比他就说嘞，都来当年啊，我都不知道怎么样，他对比哦，比哎我都摆没记的，没对上来摆没记的，人家那对什么都，哎人家那对人家他便秘啊，妈妈。把今年说被啊，我那都没有，对吧？没有没嘛，嘛，人家好比那种人家拉开门拿路，我这开开嘛，拉开门路，买也对的，没不你买的都不要，对吧？OK OK，是表表放那么的白，阿表，实际上我也知道，人家等牛奶奶等牛奶奶，多少没要便宜哦。OK。哎嘛，都不搞嘞，偏买的没地呗。那你把东德不说，到兵马为呀，为拿到兵马为呀，都，多少米呀？嘛，多少克里木多哟？克里木多，人家都比阿米那多，克里木他不得还人家都，拿表，套板兵马，工地兵马的都表哈，俺那都来克里木表，可你哦，十多年老家了，是吗？人家多来着不？人家多谁也叫他回？哎呀，多少比哦？人家等来老六月冬天也那比哦，三步到铺，你看了三步到铺啊？我家秀他看的地方咯，山路、溪路、沙路、植物路、靠水草都阿毛呢，的别路多少比哦？不一样咯。看着姑真的那多少比哦？不一样诶，比如还叫读了新皮话不咯？你看读了这里没好，我以前在六年做的，这个阿妈我以前在比来亚的，都下午来，人家我会比来亚的，那个人家的人家六年是，人家也回来的来爬的，比如人家的没水嘛，这帮人家过年来家也来爬的，俺弄了一年都有每年种花了，都在开来路的嘛，公公来说帮我们路啊，这都对，不表是比我啊，不咯，人家叫他娘们呢，你公公来帮我。
အဝင်ပြီးရဆိုသူတို့ပုံပြလောက်သွားတာပေါ့အဲ့တော့ဒီလောက်မှကျွတ်နေဖြစ်သွားတော့ပျော်လဲပျော်ရဲပြီးတော့အခုလို covid ချိန်မှာဟိုဒါအိမ်ထဲမှာပဲနေသူအများကြီးရှိမှာပဲလေနော်အဲ့တော့အဲ့လိုမျိုးကူညီလိုက်ရတာပေါ့အဲ့လိုမျိုးဂျုံလိုက်တာပေါ့သူနဲ့အင်ဂျင်နီယာရင်ဆက်လို့အင်ဂျင်နီယာပေါ့အဲ့တော့သူကူညီခွင့်လိုက်သူညီခွင့်ရအင်ဂျင်တွေရင်ဆက်ပဲသူကလည်းအင်ဂျင်ဆီကနေပြီးတော့အခုငွေကိုအခုညီကိုရလိုက်တာလည်းသူတို့ရင်ဆက်ပဲပေါ့နော်အင်ဂျင်များရင်ဆက်လို့အင်ဂျင်နီယာပေါ့အဲ့တော့အင်ဂျင်ဒီတမကလည်းပို့ပြောထပ်ပြောလဲလူချင်းမသေးရအာဒီလိုမျိုးအင်ဂျင်အဲ့လိုလိုက်ရှာချင်တာပေါ့နော်အဓိကတော့ပြမတကယ်ကိုခန့်နေလေပြမတကယ်ကိုလိုအပ်နေလေဆိုနေရမှာတိချာလေးရှာပြီးတော့အဲ့ကျအလူငွေကောက်ခံမယ်အင်ဂျင်လည်းလူငွေထည့်မယ်အဲ့လိုမျိုးအင်ဂျင်ကအများကြီးရှိနေတယ်လည်းမဟုတ်ဘူးเนาะအဲ့တော့ကိုရှိရဲ့အရာလေးနဲ့ကိုစမရှိရဲ့ခါလေးကိုအော်ခွဲပြီးတော့အများအလူငွေပေးရဆိုအဲ့အရှိသူများပေးရဲ့အလူငွေအင်ဂျင်အတိမိတ်ဆွေပေးရဲ့အလူငွေပါပြန်ပေါင်းထည့်ပြီးတော့အဲ့ကျလူရမှာပေါ့အဲ့ဒါမှပုံပြလောင်းနိုင်လို့အင်ဂျင်မြင်တယ်ပေါ့အဲ့တော့အင်ဂျင်ပေကိုပေကိုအဲ့မှာဆိုလဲအင်ဂျင်တော့ပြောလူချင်းမှာအတိကတော့ဟိုအားကစားတမနိုင်ငံရဲ့လေရွေးစင်အားကစားတပြောဟိုတောင်းစားနေရမြင်တော့စိတ်ရမှာမကောင်းပါတော့ပြီးတော့ဒီလိုလူပေါ့တော့မတက်ဟမ်သူစွာပို့ပြအင်ဂျင်စိတ်ရမှာဝမ်းနေပြခံလာရပါတော့ဘာလို့လဲဆိုတော့ဖြစ်နိုင်တော့အင်ဂျင်လေးသူတို့တော့ကိုပို့ပြောဒါအစီအပြန်တော့ထောက်ပံ့ပေးဖို့တော့ကိုအရင်ကလိုလာရပါတော့။ဘာလို့လဲဆိုတော့သူတို့ကဘာမှလုပ်လို့မရဘူးနော်။ရမပါတော့ဒီချောင်းနဲ့ပဲလုပ်နေရတယ်ဆိုတော့ချောင်းနဲ့လုပ်လို့ရတဲ့ဟာကြီးကအများကြီးပါရှိမှလည်းနော်။အဲ့တော့သူဒီချောင်းနဲ့လုပ်ပြီးမှချောင်းနဲ့ကိုစူးစမ်းပြီးရိုက်ခွဲရတဲ့အတွက်ကိုနိုင်ငံအတွက်ဒါ image တစ်ခုဖြစ်တဲ့သူတို့ကလည်းအာ tight တင်တဲ့လောက်ကိုရတဲ့နေလို့အကျဉ်းနေတယ်